ပဲအရင်ပြီးပါနှစ်ပါမိဆက်ပြီးပါဟုတ်ဒါတော့မိပါစမ်းစမ်းရွှေနော်စမ်းရွှေဟုတ်ဒါတော့အဖေဦးကျော်မိုးပါဟုတ်ဦးကျော်မျိုးဦးကျော်ဦးကျော်မိုးဦးကျော်မိုးဦးကျော်မိုးအမေတော့စမ်းစမ်းရွှေရွှေဟုတ်ဟုတ်ဟုတ်အဲ့သမီးလေးထွေးမော်ထွေးမော်လားထွေးမော်လားထွေးမော်ထွေးမော်ဟုတ်ထွေးမော်ဟုတ်ကဲ့ဆိုတော့မိဘနှစ်ပါးအနေနဲ့ဒါညီမလေးကပထမဟိုပါပေါ့ဟုတ်တူရီတော့သမီးလေးလားဟုတ်တယောက်တည်းဟုတ်တယောက်တည်းဟုတ်ဟုတ်ဟုတ်ဆိုတော့ဒါသမီးလေးဟိုစတင်ဝေးဖွားလာတဲ့အချိန်မှာပေါ့နော်သမီးလေးရဲ့ထူးခြားမှုလေးเนาะသူ့ရဲ့အကျင့်ရိုက်ကလေးတွေငယ်စဉ်အမှတ်ရလေးတွေဒါဖခင်ကတစ်ချက်ပြောပေးပါဦးตัวငငယ်လေးတွေကဟိုဟာစီစီစင်းရဲမှာအရင်ကြောက်တာမိပါ哦သူလည်းစီစင်းရောက်မလဲဟာလို့ပြောလေးတာကိုကုလဲသူ့လူကထွက်သွားလို့သွားလို့ဆိုပြီးထွက်သွားတီတဲ့တွေပါလောက်မယ်ဆိုကျွန်တော်မသိဘူးနောက်တော့မှသူသင်ငန်းကြီးမှာသွားနေဆိုတော့ဘာကလေးဘာလောက်နေလဲဆိုတော့လိုက်ကြည့်တော့မှအဲ့တစ်ခေါက်ပဲရောက်ဖို့ပဲနာကြောင်ပြောတော့ဘာကြီးထူးကြမှုကြီးငငယ်ပြောပေးပါဦးသူဝေးလာတဲ့အချိန်မှာသူ့ရဲ့ထူးကြမှုကြီးအကျဉ်းဆိုင်ကလေးအကျဉ်းဆိုင်ကလေးကတော့ဟိုနေပေါ့ဟိုသူများတစ်ဖက်သားကိုဟိုကုညင်းချင်းနဲ့ကျွေးချင်းမွေးချင်းနဲ့အဲ့လိုစိတ်တက်လေးရှိတယ်။ဟိုသူကတယောက်ထဲမွေးထားတော့ဟိုဘယ်လိုလဲဆိုတော့ဈေးကပြန်လာလို့စားစရာပါလာချင်းသူ့လက်ထဲကိုအရင်ပေးရတယ်။ပေးတော့မှသူကလိုက်ဝေတယ်။သူစားစရာမရှိရင်နေပေးသေးတယ်။သူကအဲ့လိုရတယ်။တကယ်လို့သူ့ကိုမှမပေးဘူး။သူများကိုအရင်ဦးစားပေးပြီးတော့အဲ့လိုပေးရင်သူကကောက်သွားအောင်အဲ့လို။အဲသူကဆရာကြီးလှုပ်ရှင်နေပါတော့အဲ့လိုပုံစံမျိုးရှိတယ်။နောက်တစ်ခုကကြတော့ဘာလို့လဲဆိုတော့ဟိုပါဒီဘောင်းပြောဖို့တော့မပြောပါနဲ့။အဲ့ဒါဟုတ်တယ်ဗလဲငငယ်လေးတည်းမှာတော့သဘောထားပြည့်စုံတယ်ဟိုဒီလူကတမိအမျိုးဆိုလို့ချင်းရင် तू อ่ะ तू အမျိုးအဲအဲ့လိုအဲ့ဒါရှိတယ်ဒီကောမောင်နှမချစ်တဲ့စိတ်တည်းလည်းရှိတယ်အဲ့ဒါဟုတ်ကဲ့ဆိုတော့ဒီမလေးလည်းပြောပေးပါဦးเนาะဒါဒီမလေးတိတဲ့ဆရာမှာဟုတ်ဒီမလေးရဲ့စိတ်နဲ့သဘောထားလေးတွေကဘယ်လိုရှိခဲ့တယ်ဘယ်လိုနေထိုင်ခဲ့တယ်ဟုတ်ဟုတ်ကြည့်ကြလေကြောအဲ့လိုအနိုင်ကျင့်တာမကြိုက်တာပေါ့နော်ကျောင်းကန်းထဲမှာအဲ့လိုမျိုးဟိုမပြည့်စုံတဲ့ဟာလေးရှိတယ်ရင်တော့ဆိုလို့ရှိရင်အဲ့လိုမျိုးပေါ့ဘလို့လဲဟိုအသားလေးညူတဲ့ဟိန်လူတွေပါဆိုလို့ရှိရင်လို့ရှိရင်အဲ့လိုပေါ့တချို့အဲ့လိုမျိုးဖယ်ထားပါအဲ့လိုမျိုးဆိုမကြိုက်အဲ့လိုစင်းရဲတဲ့လူတွေအဲ့လိုနှိမ်လဲမကြိုက်ဘူးပေါ့အဲ့လိုမျိုးသူတို့ဘက်ကအဲ့လိုရက်တီအမြဲရံဖြစ်ကြတာပေါ့ဟုတ်ခဏခဏရံဖြစ်တယ်ခဏခဏရံဖြစ်ကဖိုက်တာဖိုက်တာအဲ့လိုမကြိုက်တာလေအဲ့လိုမဟုတ်တာလို့သူများအနိုင်ကျင့်လို့မရအဲ့လိုမျိုးအဲ့လိုပေါ့ကွာဓာတိလေးကညီမလေးဟာဓာတိကဒီဓာတိပဲလေဒီဓာတိရမယ်ဓာတိအဲ့လေကြောက်တဲ့လေချွေးပြောက်လေချွေးပြောက်ရွာပဲပေါ့နော်အဲ့လိုပဲဟာဟုတ်ကဲ့မိသားစုကဟိုငွေကြေးအနေနဲ့ဆိုရင်ဟိုချမ်းသာတဲ့မိသားစုအနေနဲ့ဖြတ်တန်းခဲ့တာလားဒါမှမဟုတ်အဲ့လိုအတန်သင့်ပဲလားဒါမှမဟုတ်ဟိုငွေကြေးအချင်းရဲ့လားဟဲ့ဘာရောက်တယ်သူကအရင်ရောက်တယ်ဟိုနေကိုဘက်မှာသွားနေရကွင်းပြေးမှာသွားနေရမှာတောင်းရငယ်သူငွေကင်းသားကလေးငယ်ငယ်တုန်းကတော့ဒုက္ခရောက်တယ်ဒုက္ခရောက်တယ်ဆိုတာဘယ်လိုဖြစ်လဲဆိုတော့ဟိုဟိုနေဒီကွင်းထဲဘက်မှာပေါ့နော်အဲ့မှာသွားနေရတယ်အာနေပြီးတော့နောက်ပိုင်းလည်းကြာလည်းကြာဟိုယောက်ျားလည်းလှုပ်လှုပ်ကိုယ်ကလည်းလှုပ်လှုပ်တော့နည်းနည်းပြေးလေလာတယ်ပြေးလေလာပြီးတော့ပြေးလေတော့ဆိုတော့တော်တော်တန်တန်လေးပေါ့နော်အဲ့လိုပြေးလေလာတယ်အာပြေးလေလာတော့သူ့ကိုလည်းပြည့်ပြည့်စုံစုံထားနိုင်တယ်အာထားနိုင်ပြီးတော့နောက်လင်မယားဟိုကတောက်ကစားဖြစ်ပြီးတော့လင်မယားကိုကွဲကြတယ်အာကွဲလေကွဲရောဟိုအိမ်အကြီးကြီးပေါ့ပထမအိမ်ပြင်အောင်အိမ်ဒီထက်အခုအိမ်ထက်ကောင်းတယ်အဲ့ပြင်အောင်ပြည့်ပြည့်စုံစုံအိမ်အဲ့အိမ်ဟိုနေရောင်းလိုက်ကောအဲ့ရောင်းလိုက်ကောအပေါင်းဆုံးသွားတော့အပေါင်းလဲဆုံးလဲသွားလဲတော့တမီးလောက်တဲ့သူကဟိုတနာဖို့ကောင်းတယ်ဒီလားဟိုမအေဒီတော့ဖွင့်မပြောဘူးမပြောဘဲနဲ့စာအုပ်လေးမှရေးရေးသွားတာဟိုမမေးတမီးချက်တဲ့ဟိုတမီးနဲ့တငယ်ချင်းတွေအတူတူကပေါ့နော်ဟိုတမီးကအိမ်ပုတ်ကလေးတွေကထွက်ပြီးတော့ကြောင်းတက်ကြတယ်သမီးချက်တယ်သမီးကိုအိမ်ကြီးကြီးစောက်ပေးပါအဲ့လိုစားလေးတွေရေးပါလေအာရေးသွားတော့ပထမတော့သူနဲ့မပေါင်းအရင်ဖြစ်နေတော့နောက်ကြတော့အော်ခလေးတနာပါတယ်ပေါ့အဲ့နဲ့လမြန်းနှစ်ယောက်ပြန်ပေါင်းပေါင်းတော့ဒီဟိုခြံတချံကိုထူခွဲပြီးတော့အိမ်လေးတစ်ခါပြန်ဆောက်အဲ့ဆောက်ပြီးတော့မှအဲ့လိုဖြစ်သွားပေါ့နောက်ဖြစ်သွားနောက်သူကအလုတ်ဆင်းမဲတဲ့ဆိုပြီးတော့အလုတ်ဆင်းတယ်အလုတ်ဆင်းတော့အဲ့သူတို့အလုတ်မှာဟိုသူနှစ်ကုန်တော့ဟိုဗာလေမော်ဒယ်အဲပြိုင်မယ်ဆိုတော့ तू ပျော်သွားတာပဲဘလို့လဲဆိုတော့ तू စိုက်ထဲရိုက်သွားပြီလေ तू လိုချင်တဲ့ तू ဖြစ်ချင်တဲ့ဟာကိုရပါရဲ့အဲ့မှာသွားပြီးတော့ပြိုင်တာအဲ့ပြိုင်တော့လဲအဲ့မှာဝင်နာရတယ်တဲ့ဝင်နာရသွားပြီးတော့တငယ်ချင်းတယောက်နဲ့အဲ့ရန်ကုန်တက်သွားတာပေါ့အဲ့ရနေတဆင့်အဲ့တက်သွားပြီးတော့နောက်ဘယ်မှာလဲတော့မသိဘူးအဲ့ तू လှန့်ခေါ်လို့သွားတာအဲ့သွားတော့အဲ့မှာလဲတခါဝင်နာထက်ရတယ်အဲ့အဲ့ဒါဟုတ်ကဲ့ဝင်နာလာဟုတ်တယ်လေနှစ်ခါရတာလေကောင်းလေတစ်ချက်ပြောပြပါဦးเนาะသမီးလေးကဒါအဖေတွေကသမီးတွေဟိုတားတွေအကြောင်းအမေကိုချက်တယ်လေ
ဖေတွေကြောက်သမီးကိုချစ်တယ်ဆိုပြီးအဲ့လိုမျိုးပြောကြတာပေါ့လေအဲ့လိုမျိုးဆိုတော့အဖေဆိုတော့ဟိုကသမီးလေးသမီးလေးသမီးလေးကိုမှတုံးသေးတော့သမီးလေးဆိုတော့ဟိုကဟိုကဟိုကချစ်ပါတယ်သူ့မရရိုက်တယ်သူ့မေကိုမကြောက်ဘူးကွာကျွန်တော်ကိုကြောက်တယ်ကွာအဲ့လိုမျိုးကြီးသူ့မေကတော့ရိုက်ပြီးသူ့မေကိုမကြောက်ဘူးလေตัวเล็กกว่าเตชาย้ายไปยินตะมี้อภิบาจ้องย้ายเลยลาโอเปลี่ยนซ้อมมาจ้ะยินตัวตะบ้อปอกเลยตะบ้อปอกเลยลွယ်เลยตัวเนี่ยตัวกระดิไอตีอ่ะกระดิไอตีเลยโหซี้ตั้วมาဆိုလို့ချင်းဟိုตัวซี้ตั้วอย่างจอกแดนซี้ยาตะมี้ไม่ขอวู้ဆိုเออไม่ขอวู้ဆိုနေတယ်อ่ะขอมั้ยလို့ပြောတယ်နေโอ้ไอ้ไม่ขอตั้วလို့ချင်းอ่ะတော့กောက်ว่ะညတော့อ่ะย้ายเลยไม่ตึกတော့อ่ะလို့ဟဲ့အဲ့လိုလို့ဒါမလေးဒါအဲ့ဒီဘောကမှာမိဘတိကဘယ်လိုမျိုးဒီမလေးကိုသုံးမခင်းကြောင်းပေးခဲ့ဟုတ်သုံးမတုံနေပြီလဲဆိုတော့ဟိုပါဗောသူများသူများမဟုတ်တာမလုပ်ကြဘူးသူများပြစီမခိုးရဘူးဗောပြီးတော့မလိန်ရဘူးစိတ်ဓာတ်ကောင်းထားရမယ်အနိုင်မကျင့်ရဘူးကိုကောင်းကိုကောင်းဖို့အတွက်နဲ့သူများကိုရှမနေရဘူးဗောနော်သူများကိုအကျင့်မရုပ်ကြဘူးဗောအဲ့လိုမျိုးဗောသူများကိုမတိုက်ခိုက်ကြဘူးဗောကိုကကိုမင်းဖြစ်ဒလိဆန်နေဆိုလဲရှစ်ကမယ်ဟိုအားငယ်သူအားပေးဗောနော်အဲ့လိုမျိုးအဲ့လိုမျိုးပါ။ဟုတ်ကြီးသူတွေဘာတွေတော့အဲ့လိုမျိုးဟိုကတ်တို့ဘာတွေတော့အဲ့လိုမျိုးတော့တခါမှမပြောဘူးအဲ့လိုမျိုးပေါ့နော်။အဲ့လိုကွာကိုဒီတိုင်းဟိုကောင်းကောင်းမွန်မွန်ကြိုးစားပေါ့နော်။ကိုထက်နေပါတဲ့လူတွေကိုဆွဲတင်ဟိုနေဖြစ်ပေါ့အဲ့လိုခွန်အားပေးပေါ့အဲ့လိုမျိုးပြောပါတယ်ဟုတ်ဟုတ်။ဆိုတော့ဟိုခံစားရစင်းရတယ်တော့ဟိုလေးပဲဟုတ်ဟုတ်တော့ကွာအရန်ခံစားခဲ့ရတဲ့ဟုတ်တယ်ဟုတ်တယ်ဟုတ်ဟုတ်ဟုတ်ညီမလေးအိတ်စင်းညီမလေးပြီးတဲ့ဆင်းရဲခြင်းဆိုတာဘယ်လိုပြောရမလဲဆင်းရဲတယ်ဆိုတာကလေအမှန်တကယ်ကလေရိုးသားတဲ့လူတွေပဲဆင်းရဲကြတာတည်လားဘာလို့လဲဆိုတော့ဆင်းရဲလူတော်တော်များများကလေဟိုသူတို့အရန်ဟိုပေးခြင်းကမ်းခြင်းသိရှိတယ်စာနာသိရှိတယ်သူတို့သူများကိုဟိုတစ်ဖက်သားကိုလက်လွတ်စပွဲမပြောဘူးအဲ့လိုမျိုးရှမ်းသာတဲ့လူတွေကြတော့ဘယ်လိုပြောသူများကိုဝန်င်းဖြစ်ဖို့ဆိုတာလဲဝန်ပြောဖို့ဆိုတာလဲဝန်မလေးသူလိုသူများကငါဘယ်လိုကြောက်လိုက်မယ်ဟဲ့ဆိုတဲ့ဟာလေသူတို့မှာပေါ့နော်ဟိုဘာလို့ပြောမရှိဟိုမတအားဘူးပေါ့နော်အဲ့လိုမျိုးဟိုပြောလွယ်ဆိုလွယ်အဲ့လိုမျိုးဖြစ်တယ်ပေါ့နော်ပြီးတော့ကြာကိုကောင်းစားဖို့အတွက်ကိုသူများကဘယ်လိုလုပ်ကြမလဲဆိုတဲ့ဟာတွေပေါ့နော်အဲ့လိုမျိုးတော်တော်တွေ့ရတယ်အဲ့တော့ဟိုပတ်စံရှိတာမရှိတာမဆိုင်ဘူးအဓိကစိတ်ထားဟိုကောင်းကောင်းထားကိုဘယ်လိုပဲဖြစ်ဖြစ်ပေါ့နော်သူ့အသာသူအကျိုးပေးလာလိမ့်မယ်ကိုဆိုလို့ရှိရင်လည်းသူ့အသာသူဟိုဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ကောင်းကောင်းမွန်မွန်လေးထားတော့သူ့အသာသူကိုအလိုလိုပေါ့နော်အဆင်ပြေလာတာပေါ့နော်အဲ့လိုဖြစ်တာအဲ့တော့ကြာတော့ကိုဟိုတခါလေးကောင်းစားမဲဟာကိုဟိုမလုပ်ပါနဲ့လို့သိရမလားအဲ့လိုမျိုးဟုတ်ဟုတ်ဟုတ်မလေးငယ်တဲ့ဘဝမှာအဲ့လိုကိုကတော့လိုချင်ပေမဲ့ကိုမရခဲ့တဲ့အရာတွေအဲ့လိုပေါ့နော်ဟုတ်ဟိုတငယ်ချင်းတွေကြားထဲမှာဟိုဟိုတိမ်ငယ်ခဲ့ရတဲ့အရာတွေအဲ့ဒါတွေကဘာဖြစ်မလဲအဲ့လိုမျိုးတော့မရှိခဲ့ဘူးငငယ်တည်းကမရှိဘူးမရှိဘူးဆိုတာဟိုနဲ့ကိုကနေပြောလေကိုသမီးလေးကိုပေါ့အရင်တော့ကကိုကမိသုံးဖဆုံးမရှိခဲ့ဘူးဟိုဒုက္ခရောက်ခွဲကိုသမီးလေးကိုဒုက္ခမဖြစ်အောင်ဆိုပြီးတော့အဲ့လိုပုံစံမျိုးတော့လုပ်ခဲ့တယ်အဲ့လိုပုံစံမျိုးနဲ့အမှဟိုသမီးလိုအပ်တာဆိုလိုအပ်တဲ့ဟာကိုအကုန်မရရတဲ့ချီရနုတော့ကွာဖန်တီးပြီးတော့ဝယ်ပေးတယ်သူအကုန်သူများထက်မတိုင်တော့မှဒန်းသူနေခဲ့ရတယ်အဲ့လိုဝယ်ပေးရဲ့ချွေးဆိုချွေးအဲ့လိုပေါ့အာသူကစေတနာဘလောက်ကောင်းလဲပြောနေရွာမှာဟိုဟိုနေ့ရှိတယ်ဖယားဟိုပေါ့နော်ဖယားတဲတာရေနောက်ဟိုတို့တစောင်းကြီးဒီအဲတစောင်းကြီးမှာဟိုဖယားတဲရောတဲလဲတဲရောအဲ့ဖယားမှာဇွားလူတွေကဟိုချမ်းသာတဲ့သူတွေကပေါ့နော်နှာထောင်းတွေချွတ်လူတယ်ဟိုလက်စွပ်တွေချွတ်လူတယ်ချွေကျဲစီးတွေလူတယ်အဲ့ဒါလူတာတွေ့တော့သူကဖေးကြီးနဲ့ဖယားသွားကြောင်းတက်ကိုလည်းအများတန်းလိုက်တော့ဖေးကြီးနဲ့လိုက်သွားတော့အာနဲ့ဖေးကြီးဟိုလူချင်းနဲ့ဆိုတော့အာဆင်ပေးထားတဲ့လက်စွပ်ကလေးကြောင်းနီလေးနဲ့အဲလက်စွပ်ကလေးကိုချွတ်ပြီးတော့လူခဲ့တယ်မိသမီးလူပြီးဆိုတော့ကိုလည်းတာတို့ပဲခေါ်ရတာပေါ့ဟာပေါ့သူသူသူ့ကိုဆင်ပေးထားတာသူ့ပိုင်နေလေသူလုံးလို့ရတယ်လေအဲလူတွေကခုမှရှိတဲ့ဥစ္စာတွေဟုတ်ဟဲ့လူတယ်လူတယ်ဟိုဟာပေါ့ဟိုရေရေရောဟာလူတယ်လူတယ်ဟုတ်ဟုတ်အဝတ်စားဆိုလဲဒီလိုပဲကိုကလေဟိုလှတာလေးဆိုကိုကဝဲလာရောဝဲလာလို့ချင်းအာတခါလောက်ပဲသူအချိန်မှတွေ့လိုက်တယ်နောက်ကြံသူချင်းတွေ့တော့မတွေ့လို့ချင်းနောက်ကြည့်လို့ချင်းသူများကြည့်ဘူးလေဟဲ့သမီးအဲ့ဒါဆိုမင်းတနောက်ပါတမီးပေးလိုက်ပြီဆိုတော့သူပေးပြီမှဘာလို့မှလဲအဲကိုကလည်းအေးအေးပေါ်အတိုင်းပဲအဲ့လိုအမြဲတမ်းအဲ့ဒါအဲ့ဒါအဲ့လိုမျိုးဟာကြိုက်တယ်ဆိုလို့ချင်းအဲ့လိုမျိုးပေးထားခဲ့လိုက်တာအဲ့လိုမျိုးအဲ့လိုအဲ့လိုဆိုတော့ဟိုဖေးမုံကငငယ်လေးတွေကကြည့်လက်တဘာဝဆန်တောသူမလေးဆိုပေမဲ့အဲ့လိုชาคลีนี่ลงหมดเว้ยไอ้โหลฟิวๆนี่เว้ยฟิวๆฟิวๆเว้ยเออฟิวๆนี่ไอ้โหลเว้ยสรอกงาตะมี้นี่ตะฉิงๆจ่ายหิงปิดายหิงตะปุ๊บหมดเลยมินิมี้เว้ยผิดๆตะปุ๊บอนุปัญญาชินเตียวๆผิดผิดอ่ะมั้ยสรแล้วใส่ดิผู้บ้านตะบ้ามาฉิแกไม่ฉิหรอกดูแล้วไม่ด้วยมูไม่ฉิแล้วไม่ฉิไม่ฉิไม่ฉิไม่ต้องโกเรยแล้วไอ้โหลอนุปัญญาโหမျိုးๆလည်းမရှိဘူးလေ
မရှိပေမဲ့ဟိုဝါသနာတော့ပါတာပေါ့နော်ဒီလိုကျောင်းပွဲတွေဘာတွေညာတွေအဲ့ဟိုနည်းကထိန်တွေဘာတွေဆိုလို့ချင်းကိုကတော့မရတော့ဘူးကတော့ဒါပဲအဲဒေါ်မိုးလောက်ကြီးကတာပဲအဲ့လိုသူကတော့ဒီဝါသနာပါတယ်ဒီကျောင်းတွေဘာတွေမှာဆိုသူတို့နှစ်ပတ်လည်တွေဘာတွေလေအဲ့ဟာတွေရှိလို့ချင်းသူကအဲ့မှာဝါလောက်တယ်နည်းဘာလဲမော်ဒယ်ဆိုလဲဝင်ပြီးတော့ကားလိုက်တာပဲအဲ့လိုအကပွဲဆိုလဲသူဝင်ပါလိုက်တာပဲနော်အဲ့ဒါတွေရှိတယ်သူကတော့အမှတ်တရအဲ့ဒါတွေရှိပါတယ်ဓာတ်ပုံတွေလည်းရှိတယ်သူရိုက်ထားတယ်ဟာတယ်ဆိုတော့သူစတားရောင်းခဲ့ရတဲ့ကာလကဘယ်ချိန်လောက်ဖြစ်မလဲအတုံးကဆိုရင်သူဘယ်နှစ်နှစ်လောက်ရှိအောင်မလဲဆိုတော့18နှစ်လောက်ပဲရှိမင်းနော်18နှစ်တောင်မပြည့်သေးဘူးအဲ့22နှစ်23နှစ်လောက်တည်းမှာအဲ့ကြက်သားတွေဘာကြီးလိုက်ယူမိဘနောက်တော့လိုက်တော့လို့နှစ်ပြည့်တော့ကိုကသူ့လုံခိုင်းနောက်ပိုင်းကျတော့ကိုကလည်းအကျိုးတွေရှိတယ်အကျိုးတွေရှိတော့ဈေးတယ်မသွားရဲဘူးမသွားရဲတော့ခလေးလွတ်တာအဲ့နဲ့ခလေးကသွားပြီးသူ့ခင်မြန်မာရောင်းရတယ်ရောင်းမြန်ပြီးတခါရောင်းကြက်သမားအကျိုးသမားတွေကလာပြီးတော့ဟိုတောင်းမြန်ပြီးသူကသူကငိုပြီးပြန်လာတာနဲ့အမှသူကဒုက္ခရောက်ချတယ်အဲ့တော့ကတော်တော်လေးဆိုတော့ဟိုညီမလေးအဲ့ကာလကစားလို့ဟာလီကလည်းပြန်တွေးလိုက်တော့လေမတွေးကျင်တော့ဘူးပေါ့လေဟုတ်ဟုတ်ဒီကလည်းပြန်တွေးတော့ငါတို့ဖြတ်တန်းခဲ့ရတာဟုတ်ဟုတ်ပြီးတော့အဲ့လိုမျိုးပေါ့ဟာလီအေကလာဖြတ်တန်းမှုတွေအကြောင်းလေးအနည်းငယ်ပြောရပါဦးဖေဖေရောသိလားအမ်သိရလေဖေကကြတော့ဒီတိုင်းပဲသူကအဲ့လိုပဲနေတာလေလှုပ်တာအမေလှုပ်တယ်ဆိုရလဲအမေကလည်းဟိုကိုဈေးရောင်းလိုက်တော့မှအမေရဲ့ဟာကိုကတည်တာပေါ့နော်သူဒီလောင်းကစားမှမဟုတ်ဘဲနဲ့ဟိုကြက်သားမကုန်လို့ရှင်လဲရှုံးသွားပြန်ပြီကြက်သားဆိုတာဟိုပုတ်တယ်လေအဲ့တော့ကိုရီရှင်မှာရေခဲတက်တာကြီးဘာကြီးတော့မှမရှိတာထားလို့မရဘူးလေအဲ့လိုဆိုတော့ဟိုပုတ်တာကြီးဘာကြီးဆိုလို့ရှင်လဲရှုံးသွားတယ်တည်မလားပြီးရင်ကိုအတွက်ဟိုလှဖို့အတွက်ဒီသူမှာဟိုကရှားချံဝယ်ပြီးဒီကရှားချံဝယ်ပြီးအဲ့လိုမျိုးကြီးဆိုတော့ဟိုအဲ့လိုမျိုးအကျိုးကြီးလဲရှိရပေါ့နော်အဲ့ကြမှာကိုလဲတည်တာပေါ့အဲ့လိုမျိုးဆိုတော့ဒီအချိန်ကလေးကမိဘကိုကူညီပေးခြင်းနဲ့စိတ်ကဒါစေကျော်တက်အဲ့လိုပေါ့နော်နူးနေတဲ့အရွယ်ကလေးတွေကရှိခဲ့တာပေါ့ဟုတ်ငငယ်လေးကြနော်ဟုတ်ပါတယ်ငငယ်လေးကြငငယ်လေးကြလို့ဈေးရဟိုအမေပို့လာပြီဆိုတော့နဲ့ရွာလေးလှည့်ရအောင်အဲ့လိုမျိုးပေါ့အစည်းတပါးတွေအဲ့လိုလိုက်ရောင်းပေးတယ်။ဒါပေမဲ့ तू ကတခုကြည့်တာလို့အခုကြက်တွေပါတွေဆိုနေ तू မတက်ကဘူး။အဲ तू ကြိုက်ဘူး။ဟိုချမ်းတက်လို့ရပါတော့။လိုက်ဖွက်လာ။အဲ့ဒါလေး။ तू ကဟိုအဓိကတော့ဟိုအချိန်နေရတာရောင်းရပြီမဲ့။အဲ့ဒီကြက်ကိုမတက်ကဘူး။ကြက်တက်တော့မကြိုက်ဘူး။အဲ့လိုဒီမလေးအဲ့ကာလာဖြတ်တန်းဟိုပြန်တွေးလိုက်တိုင်းဘာတွေဟိုတခုပေါ့လေ။ဟုတ်ဟုတ်ใช่ๆไปย่ามิเลยป่ะนี่มาเนี่ยทีนี้ก็ทุกๆอะไรป่ะเนาะมาใส่ทุกๆผิดๆครับๆไปกว่าแกล้วไล่ได้ครับบาดิย่ามิเลยสอไอ้เฉิงนัวจ้ะรอโหยังปิ่มแม้นน่ะป่ะเนาะงาดียานี่อ่ะเบร่อจุ่มเลยป่ะเนาะยังไอ้หลูမျိုးป่ะเนาะนอกจ้ะรอเลยดีหลูမျိုးอเซ็งปีลาတော့เลยดียานี่อ่ะโกตั่วหลีก้าป่ะเนาะไอ้หลูสอดีโลดิผิดแค่ผิดตะหมะอาจารย์อังกาวป่ะดีโลดิผิดแค่หลูเลยงาบัวอาจารย์น้าเลยงาดีโลจู้ซาหลูผิดตาป่ะไอ้หลูไม่ผิดเวงาอีลีออลีงาไอ้หลูမျိုးผิดนี่รู้ชินดีโลผิดล่ะมาไม่ถูกปูป่ะเนาะไอ้หลูสอไอ้หลูကွာအဲ့တတသမီးလေးအဲ့လိုဖြတ်တန်းတဲ့ကာလာတော့ဘာလို့လဲလူနေတဲ့အရွယ်လေးဆိုတော့လေကိုကတော့ဒီလိုပဲပြောဘယ်လိုပြောတော့နိနာကျက်သမားပဲဇေးသမားဖြစ်ရင်ပြင်ငါပြီးတော့မဖြစ်ခိုင်းတယ်အဲ့လိုတော့ပြောတယ်ကျွန်မမင်းပါကျွန်မလည်းပြောတယ်ဒီနေ့ဒီအဲ့လိုလေးသွားတဲ့အခါပြန်လာတဲ့အခါသူကပြန်သူကပြန်လာလို့ချင်းဟိုကျွသမားဒီလိုနှစ်ဖြစ်တဲ့ဒီကျွသမားဒီလိုနှစ်ဖြစ်တဲ့အမေဆိုငိုငှက်ပြီးတော့ပြောတော့ကဲအဲ့ဒါဆိုလဲသမီးလေးအမေဖန်မီပဲလုံမယ်အမေဖန်မီပဲသွားမယ်ဆိုပြီးအကိုဖန်ကိုပဲသွားပြီးကျွေးသမားတွေလည်းကိုဖန်ကိုချင်းပြီးတော့ဗောဒီလိုပဲဟိုအခုပတ်စံဟိုတသိမ့်ပေးရမယ်သူ5000အဲအဲ့လိုပေါ့အဲ့လိုအတိုင်းမဲ့ဘသူ့ကိုမှတော့မလင်ခဲ့ပါဘူးမလင်ရှင်းခဲ့တယ်အတိုင်းမဲ့ဟိုကြာတာဗောနော်အဲ့လိုဖြစ်သွားတာဒါပါပဲဖြစ်ဟိုမဖြစ်နိုင်လို့ဆိုတာသမီးလေးကိုလွှတ်ရပြီလွှတ်ရပြီမဲ့အင်းမိခင်ရှင်ထဲမှာတော့မကောင်းဘူးဗောနော်မလွတ်ကိုတသူ့ကိုပြောတာမခံနိုင်ဘူးပေါ့နော်ကိုပဲပြောခံကျင်တယ်အဲ့လိုပုံစံမျိုးပေါ့အာနောက်တော့ပြောတာငါလှုပ်ထားတဲ့လုံငါနဲ့ပဲဆိုင်နေနုံငါသားသမီးနဲ့မဆိုင်ဘူးငါသားသမီးမပြောနဲ့နင်တို့ဟာငါချင်းပြီးမှာအဲ့လိုပဲပြောလိုက်တယ်လေအာကျိုးသမားတွေကလည်းအကုန်လုံးသဘောကောင်းကြပါတယ်ဟိုနားလည်းမှုပေးတယ်နေကြတယ်ဟိုတချို့ဆိုဟိုနည်းအတူမယူတော့ပဲနဲ့ဟိုအရင်တောင်မှအခွဲပဲပေးအဲ့လိုပုံစံမျိုးအဲ့လိုကနေညီမလေးဘယ်လိုမျိုးအဲကြောင်းနဲ့ဘဝကနေဆုတ်ထွက်ပြီးတော့ကြိုးစားခဲ့ရမှုလေးတဲ့တစ်ချက်ပြောပြရအောင်အဲ့လိုဆိုတော့လို့ပြောအာမေမေတို့လည်းနေကောင်းသူတို့လည်းအဲ့လိုမျိုးဈေးတွေပြန်ထွက်ကိုကလည်းဒီဘက်မှာအဆင်ပြေတော့ကြတော့ဟိုပတ်စံနေပြန်ပြီးအယူဆက်နိုင်တော့ကြငြိမ်သွားတာပေါ့ဒီလိုပဲပေါ့အဲ့လိုပေါ့အဲ့လိုရောင်းနေရတဲ့အတွက်ဒီလိုပညာဟုတ်တယ်ဟုတ်တယ်ဟုတ်ဟုတ်
အဲ့လိုရောင်းနေတဲ့အချိန်မှာကွာဟိုဝါသနာပါတယ်ဒါပေမဲ့မနေ့ဖက်ကြီးအိုက်ကိုသွားရတာဆိုတော့ကြတော့အဲဘယ်လိုဖြစ်လဲဆိုတော့ဟိုဟာတင်တန်းကိုအိတ်ကိုခေါ်တင်လိုက်တာပေါ့ကိုပြန်တဲ့အချိန်ဘောနော်အဲ့လိုခေါ်တင်ပြီးတော့မှအဲ့ဒါကလက်တီးကခေါ်တော့ကြာအမေတို့ဘက်ကိုလည်းကိုကလည်းဟိုအလုပ်လဲလုပ်အကျွေးဒီပိုင်းဆက်လိုက်တော့အကျွေးဒီပိုင်းလည်းပါတော့ကြာနည်းနည်းလေးအစီတီးတော့ကြာတော့အဲ့ဟိုဟာကလက်တီးမှာပေါ့အဲ့လိုမျိုးလုံရင်ရနေမှာအဲ့လိုအကုန်ဆက်ပြီးဆက်ပြီးဆက်ပြီးနေဆိုအဲ့လိုဖြစ်သွားပေါ့ဆိုတော့ဒီမောဒီရွာနေထွက်သွားသွားပြီးတော့ဒီမြို့မှာပညာရှင်တွေအဲ့လိုမျိုးစူးစမ်းရတာဘယ်လောက်ဒီသမီးနဲ့ဘယ်လောက်အဆက်ပြတ်သွားလဲမပြတ်ပါဘူးသူနဲ့သွားပြီးမဲ့ဟိုနဲ့ဖုန်းနဲ့ရတော့ contact မြေရှိအဲ့လိုနေတိုင်းမကောင်းနေမကောင်းလို့စိတ်ကူရတာပဲဟိုတိုင်ငါ60လောက်ကုန်သွားတယ်စိတ်ယုံနှစ်ခါပြန်တင်လိုက်ရတယ်ဟာလားသူကဟိုဒီပတ်စံစေးုံကြတော့ပတ်စံကုံတော့ပေါ့နော်ဒီဟိုနေကုံကြသူကအမေသမီးအချိန်မပေးနိုင်ဘူးရှိတာလဲတာမီတူပဲကြီးတာလဲဒါပဲဆိုတော့သူ့မှာလဲလာပြီးတော့စောင့်လို့လည်းမရဘူးဆိုတော့ကဲမြန်မြန်ပြတ်မြန်မြန်ပြီးဆိုတော့ပေါ့နော်ဒီလိုစေးုံပတ်စံစေးုံမှာပဲအဲ့လိုကူပြီးလိုက်တာပေါ့လိုက်တော့အဲ့လိုကုံသွားတာဆိုတော့ဒါညီမလေးထပြီးတော့ဟိုပြီးလာတယ်2019ဟုတ်ဟုတ်2019 2020ဝင်ကြပေါ့ဟုတ်ဟုတ်ဒီကနေ့ဒါတောက်တော့ကဟုတ်ဒီမာယောလဲဆိုတော့ဖြစ်တာကဲဟုတ်ဆိုတော့ညီမလေးကဟိုအဲ့လိုမျိုးနာမည် DJ တယောက်ဖြစ်လာတယ်ပြိဿအဖေမှုရလာတဲ့အခါကျတော့မိဘတွေကိုဘာတွေပြန်ပြီးတော့လုပ်ပေးပြန်လဲဘာလေးလုတ်ပေးပြလဲဆိုတော့လုတ်ပေးပြရအကုန်ပဲလုတ်ပေးပါလို့ပူဇာအကုန်လုတ်ပေးပူဇာအကုန်လုတ်ပေးတယ်တော်ကြမ်းဖုံးပြောက်သွားရင်ဖုံးဝယ်ပေးတယ်အဖုံးပြတ်သွားရင်လည်းဖုံးအဖုံးရပဲတလောက်၄-၅ခါလောက်ဆိုင်ကယ်လည်းပြောလာဆိုင်ကယ်ဆိုလည်းဆိုင်ကယ်လုတ်ဝယ်ပေးတယ်အဲအဲ့ငယ်လည်းဟိုလူငါးစီဝါလိုက်ပျောက်ပါလားဒီလိုကလေးလည်းလူလင်ခံရတာပဲနှစ်စီးလောက်လင်ခံလိုက်ရတယ်ခဏဆိုပြီးတော့စီးသွားပြီးတော့အဲ့လိုအဲ့ဒါပဲနှစ်စီးလောက်လင်ခံလိုက်ရတယ်နောက်တော့အဲ့ခုရေအဝစီတွင်းတွေပါတယ်လည်းတူပေးတယ်နောက်အိမ်ပထမတော့အလုံးလေးပဲလေဒီတိုင်းပဲနေလိုက်တာလေနောက်တော့သူလာတော့ဒီအဖေကအဖီတွေလည်းလုပ်ပေးတယ်နောက်အိမ်အချစ်ဆိုလည်းအဖီအဲ့လိုချပေးတယ်ငါလုပ်ပူပါတယ်နောက်အလူတန်းဆိုလည်းရွာမှာဒီတို့သူအခါကြီးရဲ့ကြီးတွေဆိုပြင်ပြန်လာတယ်လေသူအခုကြတော့နောက်ပိုင်းကြတော့လာလို့မဖြစ်တော့ကျူးကျူးလာတယ်ကျူးကျူးလာပြီးတော့လာပြီးတော့လှူပေးပါတယ်အဲ့အထိမ်းမှန်နဲ့ပေါ့နော်ဒီတစောင်းတိုင်းကြလဲတစောင်းတိုင်းမတိုင်းမျိုးလာပြီးတော့ဟိုလှူပေးပါတယ်အနေတည်င်းကျွတ်ကြတော့တည်င်းတည်င်းကျွတ်ဆိုသူပွဲရက်တွေနီးနေတော့တည်င်းမကျွတ်ခင်ကျူးပြီးတော့လာပြီးမိဘတွေကိုလာကြတော့တယ်ရောလာတယ်အဲ့လိုမလီကနာပြောတဲ့ဒီဟုတ်ဟိုမိဘနှစ်ပါးကိုချန်ကျေးကြီးနဲ့ဟုတ်တယ်ဟုတ်တယ်ထားပေးကျင်တယ်တင်း400 450ဟုတ်ဟုတ်အဲ့ဒါဟုတ်တယ်ပြည့်တော်မှာလာအကောင့်တယ်ဟုတ်တယ်အဲ့ဒါအဖေကမရအဖေကရှုံနေနေမလို့ဆိုပြီးတော့အဲ့လိုပြောလို့အာဒီဘက်ကဟိုဗာလဲခုနဟိုနားမှာလေဘလောက်ဆိုတော့ငါးဟိတ်ကားဆိုလားမသိအဲ့ဟာအဲ့ဟာတော့ဈေးနည်းနည်းလေးဟိုဟာဖြစ်တယ်အဲ့ဒါဖေးဟာနဲ့တပိချန်နဲ့ရောင်းပြီးတော့အဲ့ဒါလေးဝယ်မလို့ပေါ့တထောင်ကျော်လောက်ပေါ့2000ကျော်တန်းဟုတ်အေကငါးအေကကြော်ကြည့်တယ်ဟုတ်ဟုတ်အဲ့ဒါလေးဒါမှမဟုတ်အမေကမကြိုက်ဘူးလေကြောင်ကြီးလေဆိုအဲ့လိုပြန်လာကြည့်ဟုတ်အဲ့လိုပြန်အခုကတော့ဟုတ်လက်ထဲနည်းနည်းအဲ့လိုပွဲကြီးအဲ့လိုစုမိတာလေတခြားအလုပ်အခုဒီကြော်ညာကြီးပါရှိရလေအဲ့ဒါအကုန်လုံးအဲ့လိုဟိုဒီမှာလေးမှာအမှန်တမ်းပြော brand ဆိုတာလည်းမရှိဘူးဘာမှမရှိဘူးဟိုအဝတ်အစားဆိုတာလည်းအဲ့လောက်ထိမဝယ်ဘူးပေါ့နော်အဲ့လိုရှိသမျှအဲ့လိုမျိုးဟိုနင်းဖြစ်တယ်ကိုလက်ထဲနည်းနည်းရနေရှန်လေးဖဲဝယ်လိုက်ရှန်လေးဖဲဝယ်လိုက်နေအဲ့လိုရှန်လေးတော့ရှိရတကယ်တကယ်အဲ့လိုမျိုးလုတ်ပြရင်တော့ကလုံးရောင်းချပြီးတော့အဲ့လိုမျိုးတစုတစည်းတဲ့လောက်ကမှာပေါ့အဲ့လိုမျိုးပေါ့ဒီကနှစ်ပါးကို3000ချီတန်တဲ့မလုတ်ပါနဲ့ကြိုးစားစေပါဖြစ်တာ1000ချီအောင်ထားချင်တာ3000ချီတန်တဲ့ရှန်လေးနဲ့ထားဖို့ကြိုးစားနေဟုတ်ကြိုးစားနေဟုတ်လေကွေးနေပါလူပဲဖြစ်ဖြစ်လေအဓိကတော့ဒါမိဘနှစ်ပါးပေါ့ထားတဲ့စိတ်ပေါ့လေဟုတ်ဟုတ်ဟုတ်ပြီးတော့တမီးလည်းထားချင်ပါတယ်သူကပြောတယ်ပြောတယ်အာဟိုအမေမပူနဲ့တမီးလှုပ်ပြီးမယ်ဟိုကသူလည်းတမီးလှုပ်ပြီးမယ်ဒါသူလည်းတမီးလှုပ်ပြီးမယ်အဲ့လိုတော့ပြောပါလေအဲ့ကလေးငငယ်ဘဝတည်းမှာပြောတာသူကအမေအဲ့တမီးကြည့်လိုက်အမေအဲ့လာဒီမလှုပ်ရတော့ဘူးအဲ့တမီးလှုပ်ပြီးမယ်ပါညာအဲ့လိုလို့ရှိတယ်ဟုတ်တကယ်ကြိုးစားပြီးတော့ပညာရှင်တယောက်ဖြစ်အောင်ဖြတ်တန်းနေဟုတ်ပြီးကြတော့ဒီကိုရှိရဲ့ဝင်လေးအားလေးနဲ့ပေါ့နော်ဒါတော့မိဘနှစ်ပါးပေါ့ထားတဲ့ညီမလေးရဲ့စိတ်ပေါ့လေဟုတ်ဟုတ်ဟုတ်ဘလိုပဲအချိန်လေးဖြစ်ဖြစ်ကောင်းစီဖြစ်စေသိုးစီဖြစ်စေသူတို့ကိုကိုမိဘဖြစ်တဲ့အခါကျတော့ကောင်းကောင်းမွန်မွန်လေးထားကျင်တဲ့စိတ်ကဘယ်လိုမျိုးလေးလဲထားကျင်တာတော့အဲ့လိုကောင်းကောင်းမွန်မွန်လေးပေါ့တင်မလားအေးအေးဆေးဆေးလေးနေပြီးတော့ပေါ့ကောင်းကောင်းမွန်မွန်လေးကားလေးပါလေးအဲ့လိုအိမ်ကောင်းကောင်းလေးနဲ့အဲ့လိုထားကျင်တာပေါ့ဒါမဲ့ဟိုအခုကစူးစမ်းသေးပါအရင်ရောလည်းမဖြစ်သေးပါဘူးဆိုတော့ရားသမျှကလည်းစားလိုက်အဲ့လိုမျိုးလုံးလိုက်စားလိုက်လိုက်ပြောဆိုလေအေးပေါ့ဘယ်စားဖို့ပါညာလည်းရှိသေးတယ်လေသူမှအဲ့လိုမျိုးပြီးလို့ဆိုလို့ရှင်ကဟိုဒီလိုမျိုးစက်တာတယ်ဆိုတာပို့ဆိုးရတယ်မလား DJ
ဒီဂျီတီနေနဲ့လေစေဘဘာကွာပြလူရကလို့ကြည့်တဲ့ချိန်လေးဟိုဒါအဲ့ဒါကြက်သားတယ်မလားအဲ့ဒါကြက်သားတယ်မလားဩကြက်သားတယ်ပါဆိုနေပါတော့ကွာလေဘလို့ပြောလို့ပြောင်းတစ်ခါကျအားငယ်တာဗောနော်ဒီလိုနေရာကြီးမှာဟိုအကုန်လုံးဆိုတာပတ်စံရှိတဲ့လူတွေလည်းလာမှာဗောနော်ကိုကအဲ့လိုမျိုးပြောလိုက်တော့ကိုဘလို့စူးစမ်းလာခဲ့ရလဲဆိုတာလူရမပြောဘူးဗောနော်မပြောဘဲနဲ့အဲ့ဒါကြက်သားတယ်မလားအဲ့ဒါကြက်သားတယ်မလားဆိုအဲ့လိုမျိုးကြီးကြတော့ကြရင်းနေစို့တာဗောနော်ဟိုကိုကအမှန်တရားကြီးကိုပြောပြထားတဲ့ဟာဟိုအဲ့လိုမျိုးကြီးဟိုနှိမ့်ချတဲ့ပုံစံကြီးနဲ့အဲ့လိုပြောတာဆိုတော့လေရင်းနေတော့မကောင်းဘူးဒါမဲ့လည်းဟိုနင်းဖြစ်ကြပါဗောတစ်ခါကျရင်အားလေးတင်းနေပေမဲ့လေကိုငါ့ဟိုလို့ဟိုဒီလိုငါစူးစမ်းလာပြီးငါဒီတီးလာတဲ့ဟာကိုတိမမောငါဒီလိုကြက်သားတယ်ဆိုပြီးတော့တိတာဆိုတော့လေရင်ထဲမှာမကောင်းဘောเนาะအဲ့လိုမျိုးပေါ့အဲ့လိုကလူတွေအကြည့်တွေကလည်းအဲ့လိုမျိုးပေါ့တမျိုးတွေပေါ့เนาะအဲ့လိုပေါ့အိုက်တန်တွေတော့ခံရတာပေါ့တော်တော်စိတ်နေတာဒီကတော့အဲ့လိုလေကိုကိုဖြတ်တန်းခဲ့တဲ့ live ကိုဒီချာလီဟာအတိုင်းပဲပြောပြရဲဟုတ်ဟုတ်ပြောပြတာကြီးလည်းရှိရင်ဟုတ်ဟုတ်ဟုတ်ဆိုတော့ညီမလေးကျတော့ဘာကြောင့်အဲ့လိုမျိုးကိုယ့်ဘယ်နဲ့နေမလဲအမှန်တိုင်းပြောပြဖြစ်တာဘာလို့လဲဆိုတော့ဟိုအမှန်တမ်းပြောရင်တရုတ်ဟိုအမှန်ဆိုအဲ့လိုတရုတ်ဆောင်တာအရန်ဝဒနာပါဒါပေမဲ့ခုနေ့မှအဲ့တရုတ်ဆောင်ဟိုမလုံတောက်အရန်ပင်မန်းတာလေအဲ့တရုတ်ဆောင်အလုပ်ကြီးအဲ့လိုလိန်ညာအဲ့လိုမျိုးဖြစ်ကြတာကိုမကြိုက်ဘူးဘာလို့ဆိုတော့လေဟိုကိုမရှိတဲ့ဟာယူရှိကြအောင်ဆောင်တာဘယ်တော့တည်မလဲတစ်ချိန်ကျရင်ဒါကြီးကပေါ်လာမှာပဲလေပေါ်မဲ့ပေါ်တော့ငါဒီလိုမျိုးငါဒီလိုမျိုးရှိတယ်ဟိုဂျင်းနဲ့ပေါင်းဂျင်းနဲ့မပေါင်းနဲ့ကို့တကယ်ကို့တကယ်ရှိတဲ့တကယ်ဟိုနင်းဖြစ်တဲ့လူကလာမှာပဲလေနော်ဒါဒီမက်ပြီးဒါဒီရှိတဲ့လူကတော့ဟိုအဲ့အဲ့ရှိတဲ့အချိန်မှာရောက်လာမှာပေါ့နော်အဲ့လိုမျိုးဆိုတော့ဒီတိုင်းပဲဟိုနင်းဖြစ်တယ်ဘာလို့ဆိုတော့လူဘဝဟိုဟိုကို့မှာဘာမှမပြည့်စုံဒါလေးပဲပြည့်စုံတယ်ကို့မှာပွင့်လင်းတာလေးဟိုနင်းဖြစ်တာလေးပဲပြည့်စုံတယ်ပေါ့နော်အဲ့လိုမျိုးပေါ့ပစ္စည်းဥစ္စာလည်းမရှိဘူးဘာမှမရှိဘူးအဲ့တော့လူတိုင်းကကိုဒီစိတ်ရှိအတိုင်းလေးနဲ့ဆက်ဆံပဲပေါ့နော်အဲ့လိုမျိုးပေါ့ဆိုတော့သမီးလေးကိုရောအခုချိန်မှာဒီပတ်တစ်ပတ်ကိုကောင်းကောင်းလုပ်ရမယ်နော်လိန်မာတဲ့သမီးလေးလို့ပြောလို့ရအောင်အဖေကြောက်ရပြီအားအားကိုလေဒီတယောက်ပဲကြည့်အောင်ဟိုဟာကျွန်တော်သိအောင်မလို့ဟိုဟာတော့ဒီကကျမ်းပိုက်ကောင်းဘူးနဲ့ကိုယ့်ကိုတန်တမန်နေဖို့ပဲယူပြီးခေလို့ကြတော့လည်းမျိုးမရှိဘူးလို့အားကိုလည်းပါညာမရှိဘူးလို့အမေရတော့လည်းမရတော့ရသမီးလေးတော့အရင်ချစ်တာပါချစ်တာပေါ့ရောက်လိုက်တောင်းတောင်းဟိုငငယ်တော့ပါငငယ်တော့ဟိုငငယ်တော့ဟိုတောင်းဟိုသူ့ဖေကတောင်းရက်တယ်လေ။တောင်းရက်တော့ကလေးကိုနေအောင်ဆိုရဲတောင်းလေးတယ်တောင်းလေးတွေ့ရင် तू ကဆင်းကျင်ဆင်းကျင်နဲ့တောင်းလေးတဲ့ထက်နောက်နေ့နောက်ထားပါများတော့ဒီတောင်းထဲကို तू ဝင်ရမှာ哦တောင်းတွေ့တာနဲ့နင့်ကန်ပြီးអော်ငိုတာ။ပထမကျတော့တောင်းလေးကိုတွေ့တော့ तू ကတောင်းထဲဆင်းမယ်တောင်းလေးထဲမှာဆင်းပြီးတောင်းလေးထဲမှာဆော့အောင်တော့ကလေးဆိုတော့ဒီတောင်းတထိုင်လေးဆိုတော့တောင်းလေးထဲမှာဆော့လို့ရတယ်။နုဆိုးရဲ့ရွယ်။အဲနုဆိုးတဲ့ရွယ်လေးဆိုတော့နောက်လည်းကြလည်းကြောဟိုတောင်းတွေ့တာနဲ့တခါတည်းနင့်ကံပြီးယုံတော့တာပဲအခုလည်းသူလည်းဒီလိုပဲဖြစ်သွားတာပေါ့နော်ဟိုတကြက်ကြက်တွေ့တာနဲ့ထွက်ပြေးတော့ကြက်သားရောက်အောင်ပါဆိုလို့သားရောက်ခုသမီးလေးရောအဲ့လိုမျိုးဟိုတခုခုပေါ့လေဟိုကြက်တန်းရတာလဲကိုပြင်ပြောကြက်တန်းရတာဆိုတော့ဘာဒီမှာပြက်လဲအဲ့လိုဖုန်းနဲ့ပဲပြက်ပြက်တခုခုပေါ့ဖုန်းနဲ့မှာပြင်တော့ဟိုဘာမှလဲဆိုတော့သမီးဖျားတရားကိုမမိနဲ့ရောက်တဲ့နေရာမှာဟိုပေါ့နော်အဲ့ဖျားတရားလေးတော့လှုပ်ပြီးလှုပ်ပေါ့နော်အဲ့ဒါဒီဟိုနေဖြစ်တဲ့အိမ်မမကောင်းလဲလှမ်းဖုံးဆက်တယ်အဲ့လိုသူ့ဘာပါပါပြက်လဲမာတယ်အဲ့လိုမာတယ်အဲ့လိုသမီးကိုပြောပုံမှန်ကျမိုက်ကောင်းနေကိုကိုလည်းကြည့်ဆိုင်ဟိုဟာဒီကလည်းမမိနဲ့ဖျားတရားလည်းမမိနဲ့ဖျားတရားလည်းမမိဘူးသူလူခိုင်းနေမြဲတမ်းဖေးပါလူမဲ့နေဘလောက်တက်နိုင်လဲကိုတက်နိုင်ဒါလောက်တက်နိုင်ဒီလောက်လူလိုက်အဲ့လိုတော့ပြောတယ်မတက်နိုင်တော့မတက်နိုင်တော့လူပါဆိုရင်မရဘူးလေတက်နိုင်တော့ကလူတို့ခိုက်ပြီးအင်းအဲညီမလေးဒါဒီဒီဘန်ဘာနဲ့ဝေးဆက်ပေးတဲ့ဟုတ်ဟုတ်တို့ချင်းချင်းအင်တာဗျူးလေးရနေပေါ့နော်ဟုတ်ဟုတ်ဘာအကြောင်းလေးတွေလည်းပြောပြရဲဟုတ်စိတ်ကံစားချက်လေးတွေရောပေါ့နော်ဟုတ်ဟုတ်ဒါညီမလေးရဲ့ဒါချစ်ခင်အားပေးကြတဲ့ပရိသတ်တွေနော်ဟုတ်ညီမလေးရဲ့အဲဒီဒီအဲ့လိုပေါ့ဟုတ်တော့မှာပြောချင်တာအပြစ်ကြပြည့်တဲ့တည်းတော့ညီမလေးမှတ်ရတာလေးပါများပြောပြခဲ့တယ်။အားလုံးအခုလိုဒီနေရာထိရအောင်အကုန်လုံးပေါ့နော်ဟိုလိုင်းမော်ရောဒါမဟုတ်ဒီအပြင်ရောပြီးအဝေးရနေရောအကုန်လုံးပေါ့နော်ရှင်ပြီးအပြစ်ကြရတဲ့အကုန်လုံးကျေးဇူးအများကြီးတင်ပါရဲ့လို့ထပ်ပြီးတော့ယူသားကြပါယူသားကြပါပြီးတော့ဟိုဟာယူသားကြပါကြိုးစားကြပါပြီးတော့လေဟိုကိုဟိုဘာလူတိုင်းဟိုကွာတိလာဟိုကောင်းကောင်းမွန်မွန်လေးဆက်ဆံကွာတိလာအခုဒီဟိုဘယ်လိုပြောရမလဲဟိုအပြင်မှာလူတယောက်နဲ့တွေးလိုက်လို့ကွာအဲ့လူကိုကွာကောင်းကောင်းမွန်ဆက်ဆံလိုက်သူကလည်းအပြုံးတက်လေးနဲ့တခြားလူကိုဆက်ဆံလို့ဆိုလို့ရှင်ဒါမူတည်တာပွားတယ်ကွာဒီလားကိုကဒီတယောက်ကိုစိတ်ဆိုးပြီးသူ့ကိုပြောလိုက်လို့ဆိုလို့ရှင်ဒီတယောက်ကနေပြီးတော့ဟိုကြံတဲ့လူတွေနဲ့ဆက်ဆံလို့ဆိုလို့ရှင်လေပေါ့နော်သူကလည်းစိတ်တွေဆိုးနေရအတွက်အဲ့လိုမပြောကိုအကြောင်းဟိုနေမဖြစ်နေပေါ့နော်လူတိုင်းဟိုစိတ်ချမ်းသာအောင်ထားပါအဲ့ကြောင်ကိုစိတ်ချမ်းသာနေလိမ့်မယ်နော်အဲ့ဆိုလူဆိုတာစိတ်ချမ်းသာဖို့အဓိကလေနော်စိတ်ချမ်းသာတာနဲ့အလုံးလောက်ကရင်ပို့ပြီးအောင်မြင်တယ်ပို့ပြီးတော့ဖြစ်မြောက်တယ်ပေါ့နော်အဲ့တော့ယူတာစူးစားပါလို့ပြီးမိပါအဒီကိုလည်းဟိုဟာဟိုတက်နိုင်သလောက်ပေါ့နော်မတည်တော့ကြွေးပါလို့
เข้าใจมาเลยครับอารมณ์เลยโอ้กูพี่สินเนี่ยหาอยู่จู้ตาจ้าบ้ากางเทพอจ้าบ้าหลุดไปแล้วกูรู้จริงเนี่ยหาตัวอยู่บ้าหลุดที่เนี่ยมาที่เนี่ยเนี่ยอยู่จริงเนี่ยอยู่จริงเนี่ยสู้ไม่ยอมเลิกจ้าบ้านี่หลุดครับกูเอาเงินพี่แล้วชงรับไปเลยตมีเฮ้ยเรามาสู้ไปยาลิบาลิยาลิเจนตูลูจินะเจนบ่ตูตูจินะเจนบ่โอเคครับเจตุติมาเจนครับจิตุวาครับ